တရင်ပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျန်တွေးချင်းဆက်တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာဖေးပြန်လေးပြန်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ဂျေဆက်ဖွဲ့သားများမှာချက်တော့တရင်ပြည်သူပြည်သူများအားအတိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့နေပြီးတော့နေတဝိုင်မှာစစ်စခန်းများဆွန့်လို့ရသည့်အထိပေါ်ရောက်ခဲ့တဲ့တပ်ဖွဲ့မှုများကိုမဲအောင်လိုင်ကပြစ်တင်ရှုံချခဲ့ကြောင်းနဲ့ဒေါ်လာဘီလီယံချီကုန်ကြခံဝယ်ယူထားတဲ့ JS-17 Fighter ဂျက်လေယင်၁၁စီးလေထဲမှာပြန်တန်းလို့မရတာကြောင့်မဲအောင်လိုင်တယောက်ထိတ်ပုတ်ခေါင်းခေါက်ခံလိုက်ရပြီးဒေါ်သပုံထနေကြောင်းသတင်းများနဲ့တူစက်ကောင်စီရဲ့တနက်ပြောင်းဟာခရိုနီစီးပွားရေးသမားတွေစီလှည့်လာနေပြီလားဆိုတဲ့ဆောင်းမရှင်ကိုလန်းတစ်ရဲ့ရေးသားထားမှုကိုဖော်ပြပေးပါမယ်ပထမအဆုံးသတင်းနေပြင်နေပြော်နဲ့နီးတဝိုင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲများတွင်စက်ကောင်စီတပ်ဖွဲ့ဝင်များထိနာပြီးစခန်းသိမ်းခံရတဲ့အထိဖြစ်ပွားခဲ့တဲ့အတွက်ရင်းပြစ်စင်များနဲ့ပတ်သက်ပြီးစစ်ကောင်းဆောင်မင်းအောင်လိုင်က၎င်းရဲ့တပ်ဖွဲ့မှုများကိုပစ်တင်ရှုံချမှုများပြုလုပ်ခဲ့ကြောင်းသိရပါတယ်။စခန်းသိမ်းခံရတဲ့အထိအထိနာခဲ့တဲ့စစ်တပ်ရဲ့ပေါ်ရော့မှုများကြောင့်နေပြည်တော်နေမြေရှိတပ်ရင်းတပ်ဖွဲ့များရဲ့စစ်ရေးအာဏာချင်းပေါ်ရော့ခြင်းတို့ပေါ်တပ်ရင်းတာဝန်ရှိသူများကိုစစ်ကောင်းဆောင်ကပစ်တင်ပြောဆိုမှုများပြုလုပ်ခဲ့တယ်လို့တပ်တွင်းသတင်းရင်းမြစ်ထံကသိရပါတယ်။နေပြည်တော်နေမြေတွင်းမှာပါတိုက်ပွဲတွေဖြစ်လာတော့အောက်ကလူတွေကလိန်ပြီးတော့အစီရင်ခံစာတင်လို့မရတော့ဘူးဖြစ်သွားတာ။ KNY ကွင်းတွေ၊ KYN ကွင်းတွေကိုကြောက်အထက်ကိုတင်ပြသလိုနဲ့အောက်ချင်မှာပဲအမိန့်ပြန်ပေးပြီးခိုင်းတာတွေရှိတယ်လို့နေပြည်တော်စစ်ဘက်ရေးရာတပ်တွင်းသတင်းရှင်းမြစ်ကပြောပါရယ်။ပြီးခဲ့တဲ့ဩဂတ်လ10ရက်နေ့ကနေပြည်တော်ကောင်စီနယ်မြေပြင်မနာမြို့နယ်အတွင်းရှိခမရ411တပ်ဆွဲထားတဲ့ဘိုးမတန်တောင်စခန်းအောင် PDF ပူးပေါင်းတပ်ရင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်စခန်းအသိမ်းခံရပြီးတပ်ဖွဲ့ဝင်များပြားထိခိုက်ဒေဆုံးမှုများခဲ့တဲ့ပြင်လက်နက်ခဲယမ်းများလည်းဆုံးရှုံးခဲ့ရကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုဖြစ်စဉ်ကိုတပ်ရင်းတပ်ဖွဲ့များကစေယုံကျုပ်တို့တင်ပြရမှာတော့ပီဒီအမ်များ၏တာလွန်အင်အားဖြင့်တိုက်ခိုက်မှုပြုလုပ်ခဲ့ခြင်းကြောင့်စခန်းကျဆုံးခဲ့ရခြင်းဖြစ်တယ်လို့သတင်းပို့ထားကြောင်းတပ်တွင်းသတင်းရှင်းမြစ်ကသိရပါတယ်။စခန်းသိမ်းခံရပြီးတဲ့နောက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုများပြုလုပ်ခဲ့ခြင်းကြောင့်ဘိုးမတန်တော်ဘိုးမထက်ဘိုးမအောင်တောင်မြင့်ရွာမှာရေဘူးတောင်ရေဘူးလေးစားတဲ့ကြေးရွာများမှာဒေတာကန် 2,000 ကျော်နီးစပ်ရာဒေတာများတို့စစ်ပေးရှောင်နေရကြောင်းသိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော်လန်ရေးပတ်တော်သားကြီးမှလည်းမာလာစအိုးတွန့်ပြီးဒါဟာနေပြည်တော်ကိုမထိန်နိုင်ဘူးဆိုတော့မာလာပြောဆိုဝန်ခံချက်တက်သေးပါပဲနေပြည်တော်နေတဝိုက်ရှိစစ်စခန်းများဆွန့်လို့ရသည့်အထိပေါ်ရတဲ့တပ်ဖွဲ့မှုများကိုစစ်ကောင်းဆောင်ကပြစ်တင်ရှုံချတယ်နာပါတာကိုဆေးရောက်နေကြောင်းစခန်းနေသိမ်းခံနေရကြောင်းမထိန်ချုပ်မတိုက်နိုင်ကြောင်းနဲ့သူတို့ရှုံးနေနေတဲ့အကြောင်းနေပြင်းနာပတလက်လို့ရတော့မယ်ဆိုတာဝန်ခံပြောကြားနေပြီမို့မကြမီလမ်းများအလုံးနေပြီတော့ဆိုဒီတိုင်းတော်လန်ရေးစုံမဲ့ဟာမာလာနာပတရှိရာတို့ဒီဇိုင်းမမတ်ဆိုက်ရောက်လာတော့မယ်ဆိုတာ2023အတွက်အဆုံးတတ်ဖို့အစာပြိုးနေပါပြီလေဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းကတော့စစ်ကောင်စီကိုတော်လန်နေတဲ့မြန်မာပြည်သူတွေအတွက်သတင်းကောင်းတစ်ပုဒ်ကတော့အားရကျေနပ်စရာထွက်ပေါ်လာခဲ့ပါပြီပါကစ္စတန်ဆိုရနဲ့နေပြည်တော်စစ်ကောင်စီကြားဖြည့်ရှင်းလို့မရတဲ့တင်းမာမှုကြီးကြောင့်မင်းအောင်လိုင်တယောက်ထိတ်ပုတ်ခေါင်းခေါက်ခံလိုက်ရပြီးဒေါသပုံထနေတဲ့ဆိုတဲ့သတင်းမှာမင်းအောင်လိုင်နဲ့စစ်ကောင်းဆောင်တွေဟာ2016ခုနှစ်ကပါကစ္စတန်ဝန်ကြီးချုပ်ရှာဘက်ရှရစ်နဲ့ပါကစ္စတန်ပို့ချုပ်အာဆင်မီနီယာတို့နဲ့သဘောတူလက်မှတ်ရေးထိုးပြီးတော့ပါကစ္စတန်ထုတ်ဗတ်စုံတိုက်ခိုက်ရေးဖိုက်တာဂျက်လေယာဉ် JS-17 တန်တာ11စီးကိုဒေါ်လာဘီလီယံကုန်ကြခံပြီးဝယ်ယူဖို့လက်မှတ်ရေးထိုးခဲ့ပါတယ်2019နဲ့2021ခုနှစ်ကြာကာလမှာဒီဂျက်လေယာဉ်တွေမင်းအောင်လိုင်စစ်တပ်စီရောက်လာခဲ့ပါတယ်။ဒါပေမဲ့ဒီလေယာဉ်တွေအားလုံးဟာမြန်မာကိုရောက်ပြီးမကြခင်မှာပဲဆက်ချိုယွင်းချက်နဲ့တိစားမှုဆိုင်ရာချိုယွင်းချက်များစွာကိုတွေ့ရှိလို့လေဘော်ကိုပြန်မတက်နိုင်ပဲမြေပြင်မှာပဲရန်နာထားရတဲ့အတွက်မင်းအောင်လိုင်ပောက်ကွဲနေတာဖြစ်တယ်လို့လက်တက်သတင်းရှင်းမြစ်တွေကပြောကြားခဲ့ပါတယ်။ JS-17 Thunder Fighter ဂျက်လေယာဉ်တွေကိုပါကစ္စတန်နဲ့တရုတ်တို့ကပူးပေါင်းထုတ်လုပ်ခဲ့တာလို့ဆိုပါတယ်။ဒီလေယာဉ်တွေဟာရုရှား RT-93 engine အနောက်နိုင်ငံလေကြောင်းနီးပညာနဲ့တရုတ်လေယာဉ်ကိုရယ်တွေပေါင်းဖက်ပြီးခင်မီလက်နက်တွေတပ်ဆင်ထားတဲ့ဂျက်လေယာဉ်ပဲဖြစ်ပါတယ်။နိုင်ငံတကာလေကြောင်းပညာရှင်တွေကတော့ JS-17 တန်တာစစ်စင်ရေးလှုပ်ဆောင်ရမှာနီးပညာဆိုင်ရာရှုပ်ထွေးတဲ့အနေအထားကြောင့်အသုံးပြုရခက်ခဲတယ်လို့သုံးသပ်ခဲ့ကြပါတယ်။လေယာဉ်မှာတရုတ်ထုတ် KLJ-7 AI radar တပ်ဆင်ထားပေမယ့်မြေပြင်ကိုမြင်နိုင်စွာနေပါပြီးပြင်ပတုံးကြီးဒါမှမဟုတ်ဝင်းကြားပြတ်ရေဒါစနစ်မပါရှိပါဘူး။ဒါကြောင့်စစ်စင်ရင်မှာတီချမှုမရှိခြင်းထိရောက်မှုမရှိခြင်းနဲ့တရုတ်ကိုယ်တွေကစွန့်ငင်အားနဲ့လေပြင်းတံခန္ဓာရေပိုင်းအားနည်းတဲ့ပြဿနာတွေပြင်
တခြားနေပညာဆိုင်ရာပြဿနာများစွာရှိနေတယ်လို့နိုင်ငံကကတုံ့တက်ခဲ့ကြတာဖြစ်ပါတယ်မြန်မာတိုင်းရင်းသားလက်နက်ကိုင်တွေຫນွေဦးဒေါ်လန်ရေးကပောက်ပွားလာတဲ့ PDF တွေနဲ့ပြည်သူဒေါ်လန်ရေးအင်အားစုတွေကိုဝဟင်ကနေမြေပြင်ပြစ်ဒုံးစနစ်နဲ့ခြေမုံးဖို့ပြန်လဲပြင်ဆင်နေပေမယ့်ဆက်စင်ပြက်ကပ်ဖို့အသာထားပြန်တန်းဖို့တောင်မလုံနိုင်ဘူးလို့လေတက်သတင်းရှင်းမြစ်ကဆိုပါတယ်ဒီလိုချုပ်ယွင်းချက်တွေများပြားနေတာကြောင့်အားလုံးဟာမြေပြင်လေတက်ပြင်ထင်းရုံးနဲ့မှာပဲထားရှိနေရလို့မင်းအောင်လှိုင်ဟာပါကစ္စတန်ကိုဒေါသထွက်ပောက်ကွဲနေတာဖြစ်တယ်လို့တက်တွင်းသတင်းပေးကပြောဆိုပါတယ်2022ခုနှစ်စက်တင်ဘာလမှာပါကစ္စတန်အင်ဂျင်နီယာတွေမြန်မာနိုင်ငံကိုလျှို့ဝှက်ရောက်ရှိလာပြီးတော့လေရင်ရဲ့ချိုယွင်းချက်တွေကိုရှာဖွေပြင်ဆင်ဖို့စ조사ခဲ့ကြပေမဲ့လေအခြေအနေသာဖြစ်ခဲ့ရပြီးပါကစ္စတန်ဘက်ကနောက်ထပ်အသစ်ထုတ်ဤပညာအစိမ့်မြင့်ထားတယ် JSM-17 Fighter ဂျက်လေရင်တွေကတကယ်အသုံးတည့်စေရမယ်လို့မင်းအောင်လှိုင်ကိုကမ်းလှမ်းခဲ့တယ်လို့ဆိုပါတယ်မင်းအောင်လှိုင်ကတော့စက်တသီးလုံးသုံးမရတဲ့အခြေအနေကြောင့်ပါကစ္စတန်ရဲ့ JF-17 လေယာဉ်တစ်တွေကိုမလိုချင်တော့တဲ့ကြောင့်ဒေါသတကြီးတုံ့ပြန်နေလို့ကွန်မြူနစ်ပါတီထိပ်တန်းခေါင်းဆောင်တွေကမင်းအောင်လှိုင်စီလာရောက်ပြီးတော့ဆဲဆက်ဆွေးနွေးမှုတွေလုပ်ခဲ့ရပါတယ်ဒီဆွေးနွေးမှုရလဒ်ကိုတော့မသိရသေးပါဘူးဒီ JF-17 ပါကစ္စတန် Fighter ဂျက်လေယာဉ်တွေကိုပထမဦးဆုံးစဝယ်တာကမင်းအောင်လှိုင်ဖြစ်ပြီးတခြားလက်တင်အမေရိကနိုင်ငံတွေကလည်းဒီလေယာဉ်တွေဝယ်ယူထားတာရှိပါတယ်2009ခုနှစ်မှာနိုင်ဂျီးရီးယားနိုင်ငံဟာပါကစ္စတန်စီကလားတရန်တူ F7N9 Fighter ဂျက်လေယာဉ်15စီးဝယ်ယူခဲ့ပါတယ်2018ခုနှစ်အမှတ်တမ်းတွေမှာတော့ဒီ15စင်းနဲ့က6စင်းကပြတ်ကျသွားပြီးကြံ9စင်းကအသုံးပြုလို့မရတဲ့အခြေအနေရောက်ရှိသွားခဲ့ပြီဖြစ်ပါတယ်အဲ့ဒီထဲက5စင်းကိုတော့တရုတ်စီကိုပို့ထားပြီးအကြီးစားပြင်ဆင်မောမန်မှုတွေလုပ်ခိုင်းခဲ့ပါတယ်2022ခုနှစ်မှာတော့နိုင်ဂျီးရီးယားကိုဒီ5စင်းပြန်ရောက်လာပြီး2023ခုနှစ်ဇူလိုင်လမှာတော့တစင်းထပ်မံပြတ်ကျသွားခဲ့ပါတယ်ဒီလိုပြတ်ကျတဲ့တရင်ကြောင့်တရုတ်ပါကစ္စတန်ပေါင်းထုတ်တဲ့ Fighter Jet တွေကိုဝယ်ယူဖို့ညှဉ်းဆန်ခဲ့တဲ့နိုင်ငံတွေနဲ့အာဂျင်တီးနားပါပါဝင်လာတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြပါတယ်။တရုတ်ကတော့ဒီလေယာဉ်ထုတ်လုပ်မှုမှာပါဝင်ပတ်သက်မှုမရှိတဲ့အနေအထားနဲ့လေယာဉ်မှာသူတို့အမှတ်တရစိတ်တစ်ခုမှမပါဘူးဆိုပြီးမသိချင်အောင်စောင့်နေခဲ့လို့ဝေဖန်မှုတွေများစွာရှိနေခဲ့ပါတယ်။ဒါပေမဲ့သေချာတာကတော့မင်းအောင်လှိုင်နဲ့စစ်ကောင်းဆောင်တွေဟာပါကစ္စတန်နဲ့တရုတ်ပေါင်းပြီးထည့်လိုက်တဲ့အကြီးဆုံးချင်းကြီးမိသွားခဲ့တယ်ဆိုတာဖြစ်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးကိုရောက်နေမှာလေပြန်လို့မရတဲ့လေရင်လေဟေးဟေးပျော်လိုက်ကြတော့ဒါကြောင့် US ကဒေါ်မီမီဝင်းဘက်ကလေရင်တွေသူ့ဘာသူပြတ်ကြမယ်လို့ပြောတာကိုဒေါ်လာဘီလီယံနဲ့ချီကုန်ကြခံဝယ်ထားတဲ့ JF-17 Fighter Jet လေရင်စက်တစီလေတဲ့ပြန်မရလို့မင်းအောင်လိုင်းဒေါ်တပုံထားနေတယ်။သူပြောတော့ကစာမတက်ညံပဲ့ဘာမှမသိတဲ့ဘောမာတွေဝိုင်းလောင်ခဲ့ကြတာဒေါ်မီမီဝင်းဘက်ဆိုတာUS စစ်တပ်ကအရာရှိငိမ့်စာစစ်ရေးနဲ့ဖြစ်လာမယ့်အရာတွေကိုကြိုတင်တွက်ဆနိုင်တယ်လို့အခုဆိုရင်ပေါ်ဆိုပြီလေလေရင်စီပိတ်ခံထိလေရင်နေပြင်မရဘတ်ဂျက်ထိအပေါ်ပစ္စည်းတွေမမရပြုတ်မရနဲ့မအားလားပောက်ကွဲအော်ဟဲဒဲလဲနေပြီလေညံလေးကတထွာတမိုင်းနဲ့အာနာယူလိုက်တာဆွေစင်မှာပါသွားရောလား2023စစ်ခွေးနေကုန်တကယ်ငါတို့ပြုံးချီနိုင်ပြီပဲအာတင်ထားကြဆိုပြီးဝမ်းတာအာရပြောဆိုလိုက်ပါလိမ့်အဲ့နော်စစ်ကောင်စီရဲ့တနက်ပြောင်းဟာခရိုနီစီးပွားရေးသမားတွေစီလှည့်လာနေပြီလားဆိုတော့ကိုလန်းတရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။အာနာသိန်းချက်ဖက်စစ်ကောင်စီဟာသူတို့ရှင်တန်ရက်တီနိုင်ဖို့နဲ့အာနာဆက်လက်ဇွဲကင်ထားနိုင်ဖို့အတွက်ဆိုရင်ဘသူကိုမဆိုခြာနှင်းဖို့ဝင်မလေးချသူတွေဖြစ်ပါတယ်။လူတို့ဒေါ်လန်ရေးကြီးဘတ်ပေါင်းစုံကအချိန်မြင့်တက်လာတာနဲ့မြမင်းအောင်လှိုင်တို့စေအုပ်စုပိုကျက်တဲပြီးဂျောင်းပိတ်လာတဲ့အခါမှာတော့သူတို့ဆက်လက်ရှင်တန်ဖို့အတွက်သူတို့ကိုဗန္ဒာငွေဖြည့်ပေးနေတဲ့ပြည်တွင်းစီးပွားရေးသမားခရိုနီတထေးတွေတောင်မျက်စောင်းထိုးနေပြီဆိုတာကိုယခုရက်ပိုင်းမှာမြင်တွေ့လာရပါတယ်။မြေပြင်တိုက်ပွဲ၊တန်တမန်ရေးရာတိုက်ပွဲ၊စိတ်တက်ရေးရာတိုက်ပွဲ၊ဗန္ဒာရေးတိုက်ပွဲစတဲ့စစ်မျက်နှာအားလုံးမှာအကြမ်းဖက်စစ်တပ်ဟာစတင်ရေးနှိမ်လာပါပြီ။ဗန္ဒာငွေပြက်လက်လာတဲ့စစ်အုပ်စုကနိုင်ငံတကာကတဖြည်းဖြည်းနဲ့လဲမျိုးညှက်တာကိုခံလာရတဲ့ချိန်မှာတော့စီးပွားရေးပိတ်ဆို့မှုတန်းဒိုးမမှုပါလို့တောင်မအော်နိုင်ရှာတော့ပါဘူး။ကုလသမဂ္ဂရဲ့တန်းခတ်ရေးယူမှုကြောင့်ဖက်ဆစ်စစ်တပ်ရဲ့အဓိကဝင်ငွေလမ်းကြောင်းကြီးဖြစ်တဲ့မြမရေနံနဲ့တဘာဝတန်းဝေးလုပ်ငန်း MOGE ရဲ့ဒေါ်လာ3,500ကျော်ကလည်းပြည်ပမှာပိတ်မိသွားခဲ့ပါတယ်။နောက်ထပ်တစ်ပတ်စစ်ကောင်စီရဲ့နိုင်ငံခြားငွေစီးဆင်းမှုတွေအရေးပါလာတယ်။မြမကုန်သွယ်မှုဘဏ် MFTP နဲ့မြမနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကုတန်းရောင်းဝယ်ရေးဘဏ် MICB တို့ကိုအမေရိကန်စိုးရွားကရေးယူပိတ်ဆို့လိုက်တဲ့အတွက်အထည်နာခဲ့ရပြီးပြည်ရင်းဒေါ်လာဈေးနဲ့ရွှေဈေးတွေလည်းကမောက်ကမဖြစ်ခဲ့ရပါတယ်။ဒါတွေကိုထိန်းချုပ်နိုင်စွမ်းမရှိတဲ့စစ်ကောင်စီက
နှစ်တောင်းကြက်တန်အစ်တေထမ်းမှန်ရိုက်ခဲ့ပြန်လာကြောင်းမြန်မာငွေတန်ဖိုးဟာအဝေးစည်းကိုထိုးစင်းသွားခဲ့ပြန်ပါတယ်ငွေစက်ကိုနှစ်တောင်းတန်နေရတရားမဝင်ဘူးလို့လဲအမျိုးသားညီညွတ်ရေးအစိုးရကကြေညာခဲ့ပါတယ်စက်ကောင်စီကငွေကြေးဖောင်းပွားမှုမဖြစ်အောင်နှစ်တောင်းတန်ကိုကန့်တန့်နဲ့ထုတ်ဝေမယ်လို့ပြောပေမယ့်လက်တွေ့မှာအဲ့ဒီငွေစက်ကိုတစ်တေကိုပုဂ္ဂလိကဘဏ်နေနဲ့စီးပွားရေး
Nali Pamale, Dola Titatama Tatan, Pay Me Dwage Badidi, American Sibaye Pesomua, Tapata Sambi, Nanganyangwin Sasate, Longan Along Tikai Sedelo, Second Siga, Topioke Areti, A Cheniga, Sowa Lake Bari, Tapamale, and now Nanganya Sibaye Pesomu Tani, Piba Jenny Mionamu, Twakwa, Dwacha Radejao, Wenwe Lanjoni, Peso, Cantayabi, A Chenizori, Joniare, Anadin Sitae, Ekate, Kroniga, Banang with a Pipi Kebari, Second Siga Toyone, Chatamau Miazwa, Tanjishide, Wei Daisa Jodigo, Pirin Publica, Paniga, where you get Jaraba, Publica Bania, Wei Daisa Joway in Pantojabi, Erigani, we Enan Dudigo, Panto Pianpi Jara Pibari, Pidure Chunesane, Enan Tarang Widigo, Second Sia Yania Lepapo, Pong or Piki Jaraba, Natana San Nakune, AP Lagani, Natana Satongune, Zula in Lati, Second Sia, we like Sajone, we like Lama Lilandi Yongcha Puerigani, Suzu Bong Jangwe, the town corner town Shia, Pilianti Yongcha Nangerelo, Second Sia, we like Uzi Tana Sieniga, Paul Piake Jabari, Crony the Tejidia, another incident Eka Tego, Pitin Pigerebi, a jamper guns on Mayo like Dede Payamale, Along Subombi, Jangwe, such out Pilian Jo Ludan Kejaba Dede, Paribe Lope Kebazi, a good or another sales suga. Crony Siwa Itama Chirigo, a Miemichi do Busura, Pigare Jabanga Pilokere, Second Si Terenza, Shinlin Wema, Miena Yabari, Aragaro, Second Si Pioguya, so Mintonga, Turon in a Pogliga, Panigo, Kuni Kebime, Paniga Tessa Machijabu, Siwa Itamaria, Witama, Loba, Dari, Piedelo, Pioso, Gera Piabari, and Udaninoye, and Uji Soyae, Simangain Pana in a Yeni Mionamu, Winchi Utin, Tonangaro, Wichi Pompari. Changwe Dambo Chasinari Along Ye Diaka, Mayon Line Pong Bari Pietelo Sobari, Aku Dola Zidi Tade, Shui Zidi Tade Sura, Witama Loba Dari, Shui Damari, Dola Damariga, Sigazalu Tadelo Tage Tenira, Ganganania Natana Satine, Natana Sat Nakunedwe, Mayon Lino Yaito Kere, Wicha Piliambao, Piliambao Natang Shide, Dimbi Siwa Irego, Palapamana Siwe Nile Sura, Mien Twin Nambare Lu Piobari, Sayana Shinia, Kesasama time people, Yoma Chenan Yoma Kejari, Kolo Jadigo, Pelu Ripo, Piepong Chabi, Kongshang Tuatuali, Shichabari, Akule Mayon and Usaune, Sayana Ting Osua, Mueshin Jeshin Kronidigo, Cha Nimbo, Pinsin Nijababi, Umingo Nangale, Kepia Tatiri, Balo Jama Lelu, Megon Tolai Bari, Luriga Jadebi, Gongze no Tada, Witama Loba, the Mari Jang Pite Sobi, Warajin Piani, Turolo Kerago, Turobago, Piepora, Shui the ting with the titty, a gong body, Suzaga sissin ebia, a cool air change out canny abbey, La Roma, Elo Malagin, the titty palo male, Lema mala, my mala, Siwa is equa senego, the natto biabi, tencho yeno, Pama, Piemala, Busura, Kissa set, thingansari, shibe me, Titaka second see it, the nabion laya ha, crony Siwa e the marisi, Lelo, la nebi, sodaguro, so mento in a trenza, shilling boy doing. Piotuare Sagariga, Tati Piani Bari, Go Josiwa Shia, Mubiarine, Nibirogo Matayan, Pio Sore, Cronidigo, Salesuga, Chanembi, Shao Lantome, Lango, Miene Yababi, A Champa Salesuga, Goshen Dambo Dua, Taya Piamala, Meeting Shoyamala, Pamaso Lome Puesura, Gongne Teta Tembari, Kesasa Loyen Lodolo, Jean Pianda De, Botinio Sane, Cronide, Napuvo, Latinbi, Titi Chacha, Senza Yameche, Yangshi Nibabi Sobi, Pioso Tarawe Pibari. Hoga Bakamia, Gulo Soti Naran Bede Dream Pritamia, Jesu Tube Din Shibari. Now Tap Pirin Pibadrin, Dolan Epedo Tamia Yetremia Nedu, Piana Kebami, Alumeko Sinibia, Shuan Lan Chami Jabazikamia.